อ่าฮะกูซายฟาร์มอ่ะเว้ยฮะอ่ามีตรงนั้นเนี่ยอ่ากูซายตะชินนี่บ่เนาะดาโหอะยันตะบอจาเป็ดเดอ่าถ้าอสุไว้หมดเนาะอะเห็นตรงอ่ะอะคุณเอาไปซื้อดาติ้วซองเนี่ยไปมาซื้อเนี่ยจุเป็ดจี้จุเนี่ยกาเรียนี่ไปแล้วซะวีอะยันตะบอจาละบ่ฮอดติ้วซองเนาะมีตรงนั้นเนี่ยซะตะโหลซื้อเลยตลอดตัดเลยกว่าบ่รู้ดิโกรู้ปัญญารู้ปัญญารู้ได้ฉะเลยตัวอะกูจะอีอ่ะอ่ะเดะมีดีซะอาจาเลยใช่มั้ยอ่ายันอาจาเลยยัน
ခဲ့တာလားဆိုလို့ရှိရင်ဒါစတူရဲမှာပဲကောက်ရေးလိုက်တဲ့တခြင်းပေါ့နော်ဒါဇက်ဝင်တေကိုလုံးဝရေးခဲ့တယ်ဆိုတော့အဲအဲ့အဲ့ဒီတင်ကြပြီးရလဲတော်တော်လေးစားတယ်ဒီတခြင်းဆိုလည်းမင်းတို့အရန်ကြိုက်ရတဲ့တခြင်းဖြစ်တာကိုပါရမီကလည်းအရန်ပါတယ်ပေါ့နော်အခုသူနှကန်းနေပါထုတ်တာဆိုလို့ရှိရင်လည်း cosmetic တွေထုတ်တာဆိုလို့ရှိရင်လည်းအောင်မြင်မြန်နဲ့ထပ်ပြီးတော့တကယ်ကိုမနာလို့စရာကောင်းလောက်အောင်အားကြရတယ်ပေါ့ cosmetic တာလို့ဒီပိုင်းပြောလို့ကိုဆိုင်နဲ့လဲရတဲ့ color zone lesson တော့ဆိုလို့ရှိရင်ဒါမိမိကိုရုပ်ရှင်ကားကြီးပေါ့နော်ကိုအရင်တော့ကြာပြီအဲခေါ်တဲ့အချိန်မှာမိမိတွားပြတ်တယ်တွားပြတ်တဲ့အချိန်မှာအဲ့ဒီမှာမရိုက်ဖြစ်လာရောနောက်နေ့ကျတော့မိမိရက်ကမရတော့ဟိုဘက်မှာကိုပြင်းတရားတို့နဲ့ဟိုဇလန်းပေါ့နော် contract ယူရတဲ့ခါကျတော့မိမိဒီဘက်မှာကုဆိုင်နဲ့စုံရမယ့်ဟာကိုလွတ်သွားမျိုးရှိရဲ့ဟုတ်ငွေရဲ့လေးစားအားသာကိုရဲ့မစကားလေးပဲဝေဝါတော့လောက်ခံလာခဲ့တယ်ဝမ်းနဲ့တော့စိတ်မကောင်းအောင်ဖြစ်တယ်။ပြီးတော့အဲ့တုန်းကလေဒါရိုက်တာဦးမီပွား ဒါရိုက်တာဦးမီပွားနဲ့လည်းအဲ့လိုပဲကံမပါလားမသိအမြဲဥပွားနဲ့စုံမယ်ဆိုတိုင်းလွဲတယ်အဲ့လိုမျိုးခဏခဏလွဲနေရပါတော့နော်အဲ့လိုမျိုးဆိုတော့ကိုအရန်စုံနေတဲ့နှစ်ယောက်လုံးပါတယ်ပြမခွေးရတယ်ကိုချီရတယ်မင်းသမီးဆိုတော့မခွေးပါတဲ့ကောင်မှလည်းကိုလွဲရခါကျစိတ်မကောင်းတော့ဖြစ်တာပေါ့ဟုတ်တယ်တချင်းတွေမှာတချင်းတွေကတော့ကြာတယ်ကိုဆိုင်တချင်းတွေမှာဆိုအများကြီးပါပဲအများကြီးမျောလင်းနေတဲ့တိမ်ဆိုလို့ရှိရင်လည်းဒါမိမိတို့တကယ်ကိုခစ်စားခဲ့တဲ့တခြင်းလေးမတ်တမွန်တီးရောက်ဆောင်တာပါဗောနော်အဲအရန်ကောင်းတဲ့အဲ့ဒီမှာဆိုလို့ရှိရင်ဟိုတခြင်းထဲမှာကိုဆိုင်မှုလဲပါအပြင်မှာတကယ်လို့ပြောဗောနော်အဲ့ဒီကတော့ဒီကလေးပဲရှိသေးရေဗောအရန်စိုးရင်တကြီးဖြစ်တာဗောနော်အဲ့လောက်ထိကိုသဘောကျတာပါဟုတ်ဆိုင်ကြောက်နေတယ်ပြောသိတယ်ဟုတ်ရှုပ်ဝဲပါတယ်။အဲရှုပ်ဝဲမသွားပြဘူးရှုပ်ဝဲမသွားပြဒီလိုမျိုးဟိုအပြစ်မှာပေါ့နော်ကိုကြည်ဖတ်တို့မွေးနေတို့ဘာလို့ဆိုလို့ရှိရင်တော့စုံပြစ်တာများတယ်ကိုကိုဆိုင်နေကအမှုပညာဒီဟိုစင်းမော်မာတာမတွေ့ပြတာပေါ့နော်မင်းတို့ဒါအပြစ်မှာတော့ခဏခဏစုံပြစ်တယ်ဟုတ်ကိုဆိုင်ကလည်းပေါ့ကလည်းတွေ့ပါဆိုလေဟုတ်အဲ့ဒီပုံမှာကိုလုံးမြင်ပြီးလေဟိုဘလို့ခေါမလဲအဲ့ပုံမှာလည်းလေးစားတယ်အဖြစ်လို့လဲဆိုတော့အရင်တော့ဆိုမကြိုးကြတော့ဆိုလို့ရှင်လဲဒါကိုဆိုင်နဲ့ကြိုးကြအောင်အထုတ်ကလေးဆိုတော့အဲ့တချင်းမှလဲတော်တော်ပေါက်တာပါနော်ကောင်မလေးကြိုက်တဲ့ခိုက်တဲ့မှာတကယ်လဲသဘောကျခဲ့တယ်ကိုဆိုင်နဲ့တွဲဆိုတဲ့အဲ့ဟောပါနော်တချင်းမှန်တယ်မြလူမှန်တယ်မြပေါ့နော်တော်တော်များများဟိုပေါက်သွားတာများတယ်ပေါ့အဲ့အဲ့အတွက်လဲဟိုဝမ်းတာတယ်ပေါ့ဘာပြောအခုဒါဆိုလို့ရှင်လဲအဲ့လိုမျိုးပေါ့နော်ဟိုတွဲခေါ်တဲ့စိတ်ဒါတော်တော်များများမှာတော့မရှိပါဘူးအဲ့စိတ်ကလူတိုင်းမထားနိုင်ဘူးအဲ့လိုတည်ရတဲ့အတွက်လဲအရင်လဲဝမ်းတာပါတယ်ဟုတ်ဆိုင်ကလေးရှိတယ်ပေါ့နော်သူအောင်မြင်နေစရာကဘာသူတယောက်များအောင်မြင်တာလဲမင်းကရှိတဲ့သူအောင်မြင်စေချင်တယ်ဟုတ်တယ်အဲ့တော့မြို့မှာဆိုတယောက်မြင်နေပေါ့ရှိနေပေါ့လူမျိုးချက်တွေကအဓိကလေးစားရအေးရရတိုင်းပေါ့မင်းခုနကပြောလို့ तू အစိုးပိုင်းမှာလဲတွက်နေသူထူးထူးချင်တော့မှအခုချိန်ဒီပဲဟိုအခုချိန်ဒီကိုတော့အောင်မြင်နေရပါတော့ဒါပြိတ္တကတစ္ဆက်ကလေးအောင်ယော့မသွားပို့တူးလာတာပဲရှိရယော့သွားရဲဆိုတာ तू လုံးဝမရှိဘူးနောက်ဆုံးအစွန်းကုန်ထိ तू Facebook မှာရေးတဲ့ status ကလေးကစအရန်အောင်မြင်တာပါတော့ဒါပြိတ္တတွေလုံးဝဟိုထောင်တောင်းမက share ကြတာပါတော့အဲ့လောက်ထိအောင်မြင်ရလောက်သူအမေမှာကြားစရာကောင်းပါပဲဟုတ်။ဒီနေ့ကိုဆိုင်ကိုပြောရပါတယ်။ဒီထက်မကပို့ပြီးအောင်မြင်ပါစေ။မိမချွတ်ချွတ်လေးလည်းရပါစေပေါ့နော်။ဒါတော့ तू မယူသေးတာပေါ့နော်။ဒါ तू ဖန်နေတင်ဆဲဦး။အဲ့လိုမျိုးဆိုတာဒါဟိုပေါ့နော်။ဟိုကိုပြောချင်တာမိမချွတ်ချွတ်လေးရပြီးတော့ तू နဲ့ तू ရဲ့ตาလေးနောက်ထပ်မျိုးဆက်တဲ့အရန်အောင်မြင်တဲ့ตาလေးတောင်မွေးပါပေါ့နော်။